ပြောလိုက်ဆိုင်ကိုကြည့်ရှုနေကြသောယဟန်ရှိလူပြည်သူအားလုံးဘေးရန်ကင်း၍ကျန်းမာချမ်းသာကံကောင်းကြပါစေ။ယခုအခါရာသီဆက်ဝင်းတို့နေ့နေ့လလရက်လသည်ပြောင်းရွှေ့လာတာ2020နှစ်တခုခရစ်တက်ခွေဒီဇင်ဘာလနောက်ဆုံးရက်နောက်ဆုံးကာလကိုရောက်ရှိလို့ပြောင်းရွှေ့လာပါပြီ။အဲ့တော့ဒီ2021ကတော့ဗျူလိုက်ဆိုင်ကြီးရှုနေတဲ့ပရိသတ်ကြီးအားလုံးသိပြီးသားပဲကျွန်တော်တို့နိုင်ငံရဲ့ကံကြမ္မာတတော်ကြီးကိုအမျိုးမျိုးပြောင်းလဲပြီးစိတ်ခေါ်မှုတွေနဲ့အခက်ခဲတွေဝင်တဲ့ကြီးကွယ်မှုတွေယောဂဗျာတွေနဲ့တည်တည်ပျက်စီးစီးပွားရေးလူမှုရေးကျန်းမာရေးတွေတော်တော်လေးခက်ခက်ခက်ခဲဖြတ်ကျော်ခဲ့ရပါတယ်အခုတော့နှစ်ကကုန်သွားပါပြီဟာနှစ်ကုန်ပိုင်းမှာနှစ်တစ်မကြာမီ2022ကိုမကြာမီရောက်တော့မှာအနှစ်တစ်မှာကံကောင်းမှုနှစ်ဟောင်းမှာအရေးကြီးတယ်နှစ်ဟောင်းရနှစ်ကုန်ပိုင်းတွေမှာအာယူပြီးတော့နှစ်တစ်ကိုကံတရားညံတရားဘဝအစားသားအစ်စ်နဲ့ကံကောင်းအောင်ပြောင်းရွှေ့နိုင်ဖို့လိုပါတယ်ဒီနေရာမှာနည်းနည်းလေးအကြံပေးတင်တာကလူသားတွေတတ္တဝါတွေမိသူမစုမိသည်ဘာသာမိသည်အသက်အရွယ်မစုကောင်းတာဆိုးတာသူ့ဘာသူရှိနေတာပဲဘသူမှဆင်းလုံးကြောဓာတ်တိုက်ကောင်းသွားတာမရှိဘူးဘသူမှဆူသွားတာမရှိဘူးအဲ့တော့ကျွန်တော်တို့တွေကလူသားတွေကအသိဉာဏ်တရားနဲ့ပေါင်းဆက်ပြီးတော့ကံတရားကိုပြုပြင်ပြီးသွားရင်ကံကောင်းမှုတွေများများဆားဆားရပါတယ်အသိဉာဏ်တရားတွေနှုံနေပြီးကံတရားကိုပြစ်ဆက်လက်ကထားမယ်ဆိုရင်တော့ကံဆိုးမှုတွေဟာဘယ်နှစ်တွေပဲပြောင်းပြောင်းလိုက်လာမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ view light ဆိုင်မှာကြည့်တဲ့ပရိသတ်ကြီးနှစ်ဟောင်းမှလည်းကံကောင်းစီခြင်းနဲ့နှစ်တက်မှလည်းကံကောင်းစီခြင်းလားကံကောင်းမှုအတွက်ဘာတွေလောက်ကကံရမယ်ဘလူတွေဆောင်ရွက်ရမယ်ဆိုတာကံကြမ္မာပညာနဲ့တစ်နှစ်စာဟောတဲ့2022အသေးစိတ်မှာ view light ဆိုင်မှာ application မှာဝင်ရောက်ကြည့်ရှုကြပါလို့ကြိုပြီးတော့လမ်းညွှန်ပေးပါသေးဒီရာဒီဘွားတွေဟာယခုကာလမှာအတိုက်ခံများတဲ့အချိန်လူဟောင်းနေရာဟောင်းပြဿနာဟောင်းအလုပ်ဟောင်းအိမ်ဟောင်းယောဂဟောင်းကျွေးဟောင်းမြေဟောင်းတွေရောက်လာတဲ့ရတ္တပတ်တစ်ချိန်တုန်းကရင်းနှီးခဲ့တဲ့နှစ်ပေါင်းများစွာမိတ်ဆွေတွေအဖိုးအဖွားတွေရောက်လာမယ်ကိုလုတ်ခက်ကြိုင်ခဲ့တဲ့လူဟောင်းနေရာဟောင်းစာချုပ်ဟောင်းပြဿနာဟောင်းနောက်ဆုံးကျမ်းမာရေးဟောင်းဟိုတုန်းကအမှုမဲ့အမှတ်မဲ့ထားခဲ့တဲ့ယောဂဟောင်းတွေကယောဂအကြီးထားဖြစ်တာဒါကိုပြဿနာဟောင်းလို့ခေါ်တယ်လက်တွေပိတ်နေမယ်ရာဇရာရှိတာတွေဝေးပြီးပေးစရာရှိတာတွေကမနေဘူးဇွဲလုံးလအားကောင်းသလောက်စိတ်သက်ကောင်းသလောက်အလင်းပြောက်ပိတ်ဆုံးနေတဲ့ကာလနှလုံးသားချစ်သူအိမ်တော်ကြီးကိုယ့်ရဲ့စကားတခွန်းအမှားပေါ်မှာနောက်ကျောင်းပြမိမိအနာကိုဒုန်းနဲ့ဆွပြီးတော့လာပြီးပြဿနာရှာတဲ့အချိန်အိမ်ထဲမှာအလုပ်ထဲမှာလည်းတယောက်နဲ့တယောက်မခေါ်နိုင်သလိုလိုမပြောနိုင်သလိုတင်းမာပြီးတော့တယောက်နဲ့တယောက်အတ္တတွေရှင်ပြိုင်နေတဲ့အချိန်ပြဿနာတော့မရှိပါဘူးပြဿနာတွေကိုရှင်းမှုလုတ်တက်ဖို့ပဲလိုတယ်အဲ့တော့ဒီအတိုက်ခံတွေလွတ်ပြီးတော့ကံကောင်းသွားဖို့လက်တွေရှင်မှုအားလုံးချစ်ခင်မြတ်နိုးဖို့ရောင်းဝယ်ဖောက်ကားတွားရည်လာရည်အောင်မြင်မှုဒီရတ္တပတ်တစ်ခုလုံးဓမ္မပူဇာများများလုပ်ဓမ္မပူဇာဆိုတာပရိအများကြီးအဆုံရွတ်တာရေနာတုတ်မင်္ဂလာတုတ်ဓမ္မဆက်ကြသာသနာပိမေတ္တာတုတ်ပုပ္ပန္နတုတ်အကုန်ရွတ်မနဲ့အားရမနဲ့ညအားရညမရရင်ခွဲရွတ်မရွတ်နိုင်ရင်တီဗီတွေကက်ဆက်တွေရေဒီယိုတွေဖွင့်ဖုံးနေတဲ့ဟုတ်ပရိတ်တရားတွေထည့်ဖွင့်အဲ့ဒါနားထောင်တခြားဘာသာတမားတွေလည်းဘာသာကိုယ့်ရဲ့ဘာသာရဓမ္မပူဇာတွေလုပ်ပါပျော်ပျော်ရွှင်ရွှင်နေပါအထိတ်ကောင်းနမိတ်ကောင်းနေပါအိမ်ထဲမှာရှိတဲ့တော့ပြက်အတန်ထွက်ပစ္စည်းအပြက်ဆက်အပြက်တွေရှာကြံပြီးလွတ်ပြက်လိုက်ပါထီထိုးတဲ့ကိစ္စရှောင်ပါရင်းနှီးမြုပ်နှံတာတွေရှောင်ပါငွေကြေးနောက်လိုက်တာတွေခဏရှောင်ပါဝေးရမဲ့အဝေးအစားတွေကလိမ်မော်ရောင်အဝါနုကြည်ပြာရောင်ကြည်ပြာနုနှစ်မျိုးသုံးမျိုးရောတဲ့အရောင်လေးတွေဝတ်ပါအမျိုးသမီးတွေဆိုလို့ရှိရင်မိမိတို့ဘဲသွားသွားဘဲလာလာဘောပင်အနီရောင်လေးတစ်ခုအိတ်ထဲမှာထည့်သွားပါအမျိုးသားတွေကဘဲသွားသွားဘဲလာလာမိမိတို့ရဲ့အိတ်ထဲမှာတထောင်နန်းငွေဆက်ကူအစ်စ်တရွတ်
မခောက်ဖဲနဲ့ထဲလူရအောင်ထဲသွားပါအရာရာကံကောင်းမှုဘဲရောက်ရောက်ဘဲသွားသွားတုကတော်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 ရွတ်ပါဖြစ်နိုင်ရင်တနေ့ပရိစေဘတ်စိတ်ပါလို့အကြံဉာဏ်ပေးပါရစေဖြိုးလိုက်ဆိုင်ကိုကြည့်ရှုနေသောယဟန်ရှင်လူပြည်သူအားလုံးယခုနှစ်ကုန်ပိုင်းမှာဘေးကင်းရန်ကင်းအနယ်ကင်းပြီးကျန်းမာချမ်းသာကံကောင်းလူရာဆန္ဒပြည့်ပါစေလို့ဆုတောင်းမေတ္တာပူအပ်ပါတယ်